ကဲပြောကအုံလို့တွေပါထည့်မှာပေါ့နော်ဘယ်နဲ့ရောသမင်းစားတာတိတ်တော့မလာနော်သမင်းလာရိုင်းစားပို့ကောင်းသမင်းစားချင်မဟုတ်လဲသမင်းစားပေါ့Hello အားလုံးဝင်မိတာပါရှင်ဖျော်ဘစ်ကနေပြန်လည်ကြိုးစားလိုက်ပါတယ်ဒီနေ့ကဖျော်ဒီမှာဈေးရက်ကပေါ့နော်ကနန်းလက်လက်ဆက်ဆက်လေးလေးရလာတော့လေအဲ့ကနန်းလေးကိုအုံလုံးနဲ့ချက်မယ်လို့စိတ်ကူးလိုက်တာပေါ့နော်ပြီးလို့ရှိရင်ကနန်းအုံလုံးချက်လေးကိုထမင်းဖြူလေးနဲ့စားမယ်ဆိုတော့လေတော်တော်မိန်မှန်တည်ကြတယ်အဲ့ဒါကိုစပြီးချက်လိုက်ပါဦးပေါ့နော်ကဲအရင်ဆုံးစီထည့်မယ်ကဲပြီးရင်ကျွတ်တုံဖြူမီလေးရလာလေးထည့်လိုက်မယ်ဆန်းနမောက်လေးနည်းနည်းအရင်ဆုံးတို့စီတက်ပေးမှာပေါ့နော်ကဲပြီးရင်အယောင်တင်မုတ်လေးထည့်မယ်ကဲစီသက်ထားတာလေးမွှေးလိုက်ပြီဆိုတော့ခဏလေးတွေထည့်ပါမယ်ရတာတော့စားထည့်မယ်ချိုမုတ်လေးနည်းနည်းထည့်မယ်ကဲပြီးရင်ရေလေးထည့်မယ်ကဲပြီးရင်ဖြိုးစုတဲ့အထိခဏထားလာမှာပေါ့နော်အောက်ထားမယ်ဝါစုလိုက်ကဲရေလေးရလေးနည်းနည်းများနေသေးလို့နည်းနည်းလေးထပ်ခံအောင်လို့ဖြိုးထပ်အောက်ထားလိုက်အောင်မနော်ကဲဖြိုးကအုံလို့တွေပါထည့်မှာပေါ့နော်ဆိုအုံလို့လေးဒီထည့်ပင်အုံလို့လေးခံပြီးတော့စီပြန်လာတဲ့အထိဖြိုးကစောက်ပေးရမှာပေါ့နော်ပြီးရင်ပြန်အောင်ထားလိုက်ပါမယ်မွေးနေရောအုံလို့ထည့်လိုက်တော့ကဲဖြိုးကငရုတ်စီစင်းနေပါနည်းနည်းအနံ့ပုံမှုအောင်လို့ထည့်လိုက်မှာပေါ့နော်ဝါရှယ်ပဲအခုဆိုလို့ရှိရင်တော့ဖြိုးရဲ့ကနန်းအုံလို့ချက်လေးရပြီဆိုတော့ထမင်းစားပါတော့မယ်အလုံးမင်္ဂလာပါကဲအခုဆိုလို့ရှိရင်တော့ဖြိုးချက်ထားရဲ့ကနန်းအုံလို့ချက်လေးရသွားပြီပေါ့နော်ဖြိုးတခြားဟင်းဘာမှမချက်ပဲနဲ့ကနန်းအုံလို့ချက်တစ်မျိုးပဲဒီနေ့ချက်တယ်ပေါ့နော်ဆက်စားပါတော့မယ်အနန်းတော့တော်တော်မွေးနေကဲမင်းမတော့ခွန်ခွာလာပြီးသားလေးအေးရှာဒါပြီးဆမ်းမယ်အေးဆမ်းမယ်ညီကငပိလည်းမပါဘူးဘာမှမဖြစ်ဘူးအုံလို့နဲ့အစမြုပ်ဒီလီနဲ့ချက်ထားတဲ့ဒါပဲနင့်မယ်ဒီစိတ်ဒီနဲ့ပေါ့နော်မင်းနဲ့စားမယ်။ရှင်းလိုက်။ဒီနေရာဘာမှမချက်တော့ခဏတစ်မျိုးပဲချက်တယ်။ကောင်းပြီ။နာမှုင်းနာပဲအုံလို့နာ။အုံလို့နာနော်။ကဲ။နေလိုက်အောင်။စားပါမယ်။စားကြပါဦးရှင်။စားကြပါအောင်ခင်ဗျာ။စားပါမယ်နော်။မင်းကဘာ။အုံလို့ခေါက်တဲ့နိုင်တော့ရပါလား။မှုင်းနာတော့အုံလို့အေးမင်းလည်းဘယ်အောင်လဲမို့ရောဟာဟာဥရနေဟာလားခဏလေးလမ်းနေရောပဲအင်းခဏလေးရောသမင်းစားတာတိတ်တော့မလာနော်သမင်းလားရိုင်းစားဖို့ကောင်းတယ်ဒါမဲ့တော့ဗောနော်သမင်းစားချင်ဆိုတော့လေသမင်းစားသမင်းနဲ့စားမှာသမင်းစားချင်မဟုတ်လဲသမင်းနဲ့စားပေါ့嗯我也想你看我咋不来我想你要啥စာရင်နဲ့ဖြိုးရမိုက်လေးရလေအတန်ပြသွားလို့နောက်ပိုင်းမှာဖြိုးစားပြတဲ့အတန်လေးမပါတော့ဘူးဗောနော်အဆုံးထိတော့တိခတ်ပြီးကြည့်ပေးကြပါဦးရှင်
ခဏနေလဲတဝါယူထိုင်စားပြီးပြီဆိုတော့ဖျော်ပြလို့ဒီမှာပဲရလိုက်ပါတော့မယ်ခဏဟင်းကြိုက်တဲ့လူဆိုလိုက်ပြီးတော့ချက်စာကြည့်ကြအောင်เนาะအရန်အရသာရှိပါရဲ့ကဲဖျော်ပြလို့အဆုံးထိကြည့်ပေးတယ်တယောက်ချင်တာကျေးဇူးတင်ပါတယ်နောက်ပေါ်ရကြလို့ရှင်လဲဖျော်ဘာတွေချက်ပြပြီးတော့ဘာတွေစားပြအောင်မလဲဆိုတာအဆောက်အအုံကြည့်ရှုပေးကြပါအောင်ရှင်တက်တာ